제가 라이더 키다크나 피신 베이라이 보노 메야이 피도 제대로 로마 요친 사카리 베 야이 냐니데 띠우상 퉁고고 하 제사강 니야가 니 띠우상 야라리 냐라루 တခြား색강니야가니띠우상모အစီအစဉ်ရှိတဲ့အကြောင်းကိုပြောခဲ့ပါတယ်အဲ့မှာရဲနေရာကိုတိုးဆောင်တာရားရလို့ထင်တယ်ဒါပေမဲ့ဟုတ်လဲဟုတ်တယ်ဟိုဘယ်လိုပြောမလဲယုံနေတဲ့ကားတော့တကားပဲရှိသေးတယ်ဒါပေမဲ့ပြိဿအမြင်မှာကျွန်တော်ရဲပုံစံမျိုးပဲမျက်စိထဲမှာဆွဲသွားကြရပါတော့အဲ့ဒါလည်းဒါပြိဿအပင်းမှုတစ်ခုလို့ပဲခံယူထားတယ်အခုနောက်ပိုင်းလေးဟိုရဲကားတွေရိုက်တာများတယ်ပေါ့ဒါပေမဲ့အခုပြီးခဲ့တဲ့လပိုင်းကရဲကားနောက်ဆုံးတကားရိုက်တယ်ပေါ့နော်အဲ့ကားရိုက်ပြီးတော့ဂျဲကရိုက်တာကိုခက်တာခဏပင်စင်ပေးလိုက်ပေါ့နော်မရိုက်ဖြစ်တော့ရဲမဟုတ်တဲ့ခြားသောကရိုက်တာတွေကိုကြောင်းပြီးတော့အခုလုံနေပါတယ်ဟုတ်ရိုက်မဲ့ကားကတော့ကျွေးတဲ့လက်ဆိုတဲ့ကားပေါ့နော်ဒီကားဒီနေ့ဆက်ရိုက်မှာပြီးခဲ့တဲ့ကားကကောင်းမြန်ဒီမဲ့မြေဒီမဲ့ငါးချစ်ဒီမဲ့ပါစီဒါအဲ့ကားကလည်းပြုံးလို့မသွားရင်ထားတယ်အဲ့ဒါလည်းရုပ်ရှင်ကားကြီးပဲဒီအတော်တွင်းမှာတော့ရုပ်ရှင်ကားကြီးပဲစတိုင်လိုရဲ့ဖြစ်နေတာမိန်းကလေးပရိသတ်တွေရဲ့အပိမှုကိုအများဆုံးရထားတဲ့ဖုန်ကူကိုရဲ့ချီရေးကတော့စောင်းတဲ့သူအေးချမ်းချမ်းလေးရှိနေပါတယ်မနက်စောစောမှာလူမျိုးဆောင်းနေရတာလေးအေးအေးလေးနဲ့ဆပိုင်းစီရဖီလင်ကတော့ဘာနဲ့မှမလဲနိုင်ဘူးလို့ပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်လည်းဟိုဒီလူမျိုးဟိုစိတ်ခံစားမှုမရကြပြီဘာလို့လဲအလုပ်ထဲမှာမုန်းကြံနေရအလုပ်ထဲမှာပဲလဲပတ်နေရတယ်ဒီလိုချိန်လေးမှာလူမျိုးဟိုအတင်းနဲ့လည်းပေါင်းပြီးရတယ်ပြီးတော့ကိုယ်စိတ်ကိုလည်းအရန်ကိုလန်းဆန်းစီတက်ကြွစီရဲ့feeling အစ်စ်ဆန်းတစ်ခုရတယ်လို့ခံစားရတယ်ဗျအရန်မိုက်တယ်ပြောမယ်ဆိုရင်ကနန်းမငြိမ်သေးပါဘူးကနန်းငြိမ်ရင်တော့ပြိတ္တကိုချပြမှာလောလောလတ်တော့ချေရဒီတိုင်းပါပဲ